လေဝေကိုဒီနိုအတဲ့ဆလစ်ဆဝတိတော့ကွမ်မီမာတိလအန်ယူဂျေကွာလေတို့တာထက်လေတဘောညိုင်းနေလောအခဲအီဒေါတနီအတော်ဖူတာကစောတဖန်နေယာနော်နွေပွေးကပါဖလာနေသိနေလောတာကစောခတိတိမီဝဲတာပယတဲတော်တဖူအီဒီတိုတာပဆာတာတော်ကမလတဖာဘစတလမလဖာကိုတော်ဟောမဝဲလေကလေအမီဟိုလေတပလောတကဒတဒဝဲဟောကဆပကုတကလမလဝဲတာရနီလောဖဲလာကုတစီရတော့နေတပစကမနတပစတတ်တော့တခုဒမဖလတ်ထကမီတီတောက်ဖို့ဘကဆပကုတကလမဝဲခန်တန်နီဘယောတရတဖီနီတော့တပစတတ်တော့ကမနတဖဘစတလမလောဖကုထောဟောမဝဲလေကလေအမီဟိုလေတပလောတကဒတဒဝဲဟောတေဝဒနီလောပြတ်တပိုင်သူခလီလအဝတ်တဲ့ဆကတကကတပုထလီခုကူကူတအထောတာအမနီလအခုနီတော့ဘကူကကပလောတာအောတဲဝဒစကနီလတလတပဆဆကတတဆကဝဲမီကြီးတော်တော်တဖာကလပွဲဝဲအော်ရီဒိုဝဲတော့ကမလလဘာခမီဟပ်လို့လတတတရတဖာဟောစိကောတလိုတဖာအရီဒိုဝဲတာအွေတဲဝဲတော့ပထုန်နေမှာတဆောနေလို့တဆောခီဒီမီဝဲတာမစ်စီလူဝတ်တော့ကညမထူရမနီတာတကလအပူကဆပ်ဖိုကိုတူနော်ဆူဇန်လာလာဆူလက်ထဝဲတာဝီတော့လူတောက်တာဖိုအပဒုခဆာလေပါလဟုဝဒတာတောက်ဖိုကိုတာဝီနီလောဒီတခိစီလူနီလာအခုတစိခိတနီဒုခဝဲလမင်းဝီစီလူဝတော်ကညောမထူရမနီတာတကလေပူနေကဆပုကုတုနဇုစနလာဆိုလက်ထဝဲဒါဝီတော့ကလူတောက်တာဖိုပဒုခဆာလေပါလဟုဝဒတာတောက်ဖိုကိုနေပတိညာမနီလောလောတာတကလေပူနေမထူရခုနလအဟေလတာတဖာအိုဟေဝဲဒါတယောဝီခုနလပြတ်တဖာအတတူတမလလအမေတကမကတကွေသူဟိနေဆူတဆူတကမောတဖူအီကလတကွေရီဒီမိုကရေစီတိကတော့ကိုထဝဲဝလတိကတော့တပေပကပုခဲလကပပူတာတော့မဝဲရီတဲဝဲတော့ဒိုနေပါတဆောနီလောတကဆောစမီယံတမီဝဒချိုက်ထိုအမတတကရတသူရီအလော်တလက်တီလောမေပူတာရီနီလောတလကဆက်ချိုက်ထိုကောစာတဲ့ဇယံဝေသူရီခေါတိໄຊໂຕອາມາຕະທະກຍາຕະຕຸຣິອະລໍດາລະຕິລໍມິໂພກິນິໄຊໂຕກໍສາປາກາພາກາທຸທໍເວດາສອນິລໍເພລາກຸຕະຊີຄຸຕໍນິວໍຊິດນາລຸຊິມະນິຊກະຕໍນິໄຊໂຕກໍສາກໍເນດາດໍຕໍກໍໂຕຄຽນນິວຄຽນນະນິກໍຕະພາປາພຸຕາວິເດຕິລໍເວດາຊໍໄທມິຊາຍນິປະຕິຍາມານິລໍດໍລໍດາລະຕິລໍມິໂພດໍລໍນິປະຍໍຕຸຕະຄໍတတိတပွားတောက်တာတဖတ်တတိညာမှာဝဲဒီပါမိမိလို့တပဆတ်သူပုတခေါနေတပဒိုဘာတိတူဘာနေပတိညာမှာနေလို့တော့ဖဲပြောသူအတာလုံးနေတလက်တလုံးမေပူဝေလခီမနာခွိနာရဆကတော်နေအဝဲတဲ့ခရွေတော့အလုံးလက်ခောက်တေလဝဲတာတရိယာခီစီမမတပ်လို့ဝင်နေပထုနေမှာတကဆုံနေလို့တကဆောလေးကတူဒီမီဝဲတာဒီပဲဝင်နေ PDF ကိုတဖာတူနေဝဲတာတာကင်းနေလို့စကိုင်းကော်ဒိုဒီပဲဝင်ဤဖလာကိုတစီခေါ်တော့နေ PDF တော့တပပုတူကိုတဖာမနေဝဲတာကင်းနေပတင်ညာမနေလို့ဓာတူဤဘာတဆတ်တော့ဖလာကိုတစီခေါ်တော့နေဝဲဓာတူစုဝဲတကတိပါဒီပတင်ညာမအတော့ပေရတူတခေါ်နေလောကဘောယူလက်ထောခတာတကတိပါလေရီဦးဝဲတခေါ်ပြယတူအရတကရခခဟမပွဲလီပါစကနီလောဒေါ်လတဒူဟုဒီပယ်ရဲ့ရေဦးဒေါ်ကပုကပလောကောကမလတဖနီပါခိမွေဟပလတဒူတယာနီလောခဲတခောဒတူဝီဒေါ်ဒီပယ်ရင်ဝီပါတဒူနီယောဝီဒေါ်ဓမ္မဝဲတရှဲလက်တဖာကနီပဒုန်နီပါတဆောနီလောထာဆလေးပါခနီတရဖိုင်နီဒါဖိုင်နီလောကမလလဒုကနာဘတ်ကိုဒီနောကတဲ့သူပါမထဘုန်တကေ